အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်လိုပါတယ်။ဘုရားသခင်ရဲ့ကျေးဇူးတော်ကိုရှေ့ဦးစွာချီးမွမ်းပါတယ်။ဒီကနေ့15ရက်3လ2021ခုနှစ်ထိရောက်ရှိလာပြီဖြစ်ပါတယ်။အသက်ရှင်ခွင့်ပေးတဲ့ဘုရားသခင်နာမဘုန်းကြီး၍မင်္ဂလာချီးပါစေ။နေ့ရက်စဉ်တိုင်းကြည်ရှုခွန်အားယူတော်သူများမြတ်မပြည်သူပြည်သားအားလုံးပေါ်သို့ငြိမ်သက်ခြင်းတက်ရောက်ပါစေ။ဆုတောင်းကြပါစို့။အရှင်ထာဝရဘုရားနေ့ရက်စဉ်တိုင်းကြည်ရှုသူများကောင်းချီးပေးပါအထူးသဖြင့်မြန်မာပြည်နေရာအနှံ့သို့လုံခြုံရင်းကွယ်ကာခြင်းတက်ရောက်စေပါ။ကောင်းကင်တမန်ဒီစေလွတ်ပြီးနေရာအနှံ့မှာကိုရောကွယ်ကာတော်မူပါ။ဘေးဘေးရကင်းဝေးစေပါ။ငိုကြွေးနေတဲ့သူတွေမျက်ရည်တုပ်ပေးပါ။စိုးရိမ်ပူပန်နေသောသူတွေကိုနှစ်သိမ့်မှုခွန်အားပေးတော်မူပါ။ဖခင်ရဲ့လက်တော်သည်မြန်မာပြည်တစ်ပြည်လုံးကိုကွယ်ကာလျက်စောင့်ထိန်တော်မူပါ။ဒီကနေ့ညနေလေးကျွန်တော်ပြောတာထက်ကိုရောပြောခြင်းသာဖြစ်စေပါ။သခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါရယ်ဖျာအာမင်ဖျာသခင်ရဲ့ခြေစတော်ကိုချီးမွမ်းပါရယ်ကျွန်တော်ဂဲနဲ့ပေါက်ခံရသူများနော်ကျွန်တော်ဒီကောင်းစဉ်ကိုကျွန်တော်လေ့လာနေတာအဲကျွန်တော်နံပါတ်3ထိပြီးသွားပြီဖြစ်ပါတယ်နော်ဒီကနေ့နံပါတ်4ခုမြောက်ကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ကျမ်းစာထဲမှာဂျူးလူမျိုးတွေကသူတို့ဒီလူတစ်ယောက်ကိုအပြစ်စီရင်သူကဂဲနဲ့ပေါက်တတ်ပါတယ်ယောမလူမျိုးတွေကလူတစ်ယောက်ကိုစီရင်ရင်ကားတိုင်းတင်တတ်ပါတယ်ဘာလို့လူမျိုးတွေကလူတယောက်ကိုစီရင်ရင်ချင်သိပ်တွင်နေပြတ်သက်ပါတယ်ပြောကြင်တာချင်သိပ်တွင်နေချပြီးတတ်ပါတယ်အဲ့တော့ဒီဂဲနဲ့ပေါက်သက်တယ်ဆိုတာနှစ်ပိုင်းရှိပါတယ်တချို့ကမတရားဂဲနဲ့ပေါက်သက်ခံရတာတချို့ကြတော့အပြစ်ရှိလို့ခံရတာအဲ့တော့ကျန်းစာတော်လုံးမှာဂဲနဲ့ပေါက်သက်ခံရတဲ့သူ9ဦးရှိပါတယ်အဲ့ထဲမှာမတရားဂဲနဲ့ပေါက်သက်ခံရတဲ့သူ4ဦးရှိပါတယ်အပြစ်ရှိလို့ဂဲနဲ့ပေါက်သက်ခံရတဲ့သူ3ဦးရှိပါတယ်အခုကျွန်တော်မတရားဂဲနဲ့ပေါက်သက်ခံရတဲ့သူ၄ဦးမှာ၃ဦးထိကျွန်တော်လေ့လာပြီးသွားပါပြီအဲ့တော့သူတို့ကိုမတရားခဲနဲ့ပေါက်သက်တဲ့သူတွေကိုဖရဲသခင်ကပြန်စီရင်ပါတယ်ဒါကြောင့်ဖရဲသခင်ကမတရားခြင်းရဲ့နောက်ွယ်မှာအမြဲတမ်းသူကဆုံးမတတ်တဲ့စီရင်တတ်တယ်ဆိုတာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့နံပါတ်1ပထမတစ်ယောက်ကတော့ဘာလို့လဲဆိုတော့တတိပံဖြစ်ပါတယ်တတိပံဟာမတရားခဲနဲ့ပေါက်သက်ခံရတယ်ဒါပေမဲ့သူ့ကိုပေါက်သက်တဲ့သူတွေကိုဖရဲကစီရင်တယ်ဆိုတာတွေ့ရတယ်နောက်နံပါတ်2ဒုတိယတစ်ယောက်ကနာဘုတ်နာဘုတ်ရဲ့မတရားခဲနဲ့ပေါက်သက်ခံရတယ်။ဒါပေမဲ့သူ့ကိုဒီလိုမျိုးမတရားလုပ်ခဲ့တဲ့အာဟမင်းနဲ့ယေဇဗေလရဲ့မိသားစုလိုက်ကိုဘုရားသခင်ကစီရင်ခဲ့တယ်ဆိုတာတွေ့ရပါတယ်။နံပါတ်3တတိယတယောက်ကတော့ဘာလို့လဲဆိုတော့ဒါဝိဖြစ်ပါတယ်။ဒါဝိလည်းမတရားသူခဲနဲ့ပေါက်ခံရတယ်။ရှိမီဆိုတဲ့သူကသူ့ကိုမတရားဆွဆွဲပြီးခဲနဲ့ပေါက်ပါတယ်။သို့ပေမဲ့ဒီခဲနဲ့ပေါက်တဲ့မတရားသောသူရှိမီကိုဒါဝိကခွန့်လွတ်တဲ့အခါမှာဘုရားသခင်ကအဲ့ရှိမီကိုနောက်ဆုံးသီတံထိစီရင်ပြီးတော့ရှောင်းလုံးမင်းကြီးလက်ထက်မှာအဲရှိမီကိုသီတံပြီးခဲ့တယ်။နောက်ဆုံးရှိမီဟာအဲဝန်းနေဆိုတာဏိကုံချုပ်ခဲ့ရပါတယ်။ဒါတွေကိုကျွန်တော်အများကြီးလေ့လာခဲ့ပါပြီ။ဒီကနေ့နံပါတ်4အဲဇရုထဂဲနဲ့ပေါက်သက်ခံရတဲ့သူဇရုထတယောက်ကဇာခရစ်ဖြစ်ပါတယ်။ဇာခရစ်ဖြစ်ပါတယ်။ဇာခရစ်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကတော့ထူးခြားတယ်။အဲ့ဒါဘာလဲဆိုတော့ထာဝရဘုရားမှတ်မိသည်လို့အဓိပ္ပာယ်ရတယ်။ထာဝရဘုရားမှတ်မိသည်။ဘုရားသခင်ကသူ့ကိုမှတ်မိနေတာ။ဇခရိယားဒါကြောင့်တချို့ကဒီဇခရစ်ဆိုတဲ့နာမည်ကိုသိသဘောကျတယ်။ဘာဖះမှတ်မိအောင်။ဒီကနေ့လောကမှာလူဟာမမှတ်မိပေမဲ့ဘုရားသခင်ကမှတ်မိပါတယ်။လူဟာသတိမရပေမဲ့ဘုရားသတိရပါတယ်။လူဟာတစ်ခါလေအာကိုပြီးမျောလင့်ပြီးတော့ဖြစ်မလာပေမဲ့ဘုရားကသူ့ကိုအာကိုမျောလင့်ရင်ဖြစ်အောင်လုပ်ပေးပါတယ်။ဒါလေးတွေကိုတော့ကျွန်တော်ကမမိဘူးလို့ပါတယ်။ဒါကြောင့်ဇခရစ်ဆိုတဲ့အိဘယ်ကထောက်ဘုရားမှတ်မိသည်ထာဝရဘုရားသတိရသည်လို့အဓိပ္ပာယ်ရတယ်။ဘုရားသခင်သူ့ကိုသတိရတယ်သူ့ကိုမှတ်မိနေတယ်လို့အဓိပ္ပာယ်ရပါတယ်။တောင်ကျမ်းစာတအုပ်လုံးမှာဇာခရစ်နမေဒူ28ဦးတွေ့ရပါတယ်။ကျမ်းစာတအုပ်လုံးမှာဇာခရစ်နမေဒူ28ယောက်ရှိတယ်။နမေဒူအခုကျွန်တော်လေ့လာမယ့်ဇာခရစ်က prophet ဇာခရစ်ဖြစ်ပါတယ်။နောက်ကျွန်တော်ထင်ရှားတဲ့နောက်ဇာခရစ်ကတော့ကျမ်းစာထဲမှာဇာခရစ်နာဂတိကျမ်းကြီးတဲ့ prophet ကြီးဇာခရစ်အဲဇာခရစ်နာဂတိကျမ်းကြီးမဲ့ prophet ကြီးဇာခရစ်နဲ့အခုကျွန်တော်လေ့လာမယ့်ဇာခရစ်နဲ့မတူအခုကျွန်တော်လေ့လာမယ့်ဇာခရစ်က prophet ဇာခရစ်ဖြစ်တယ်သူလည်း prophet ဖြစ်တယ်ဒါပေမဲ့ဇာခရစ်နာဂတိကျမ်းကြီးတဲ့ဇာခရစ်ကလည်းဒါ prophet ဇာခရစ်ဖြစ်တယ်သူလည်း prophet တယောက်ဖြစ်တယ်သူက minor prophet ဖြစ်တယ်သူလည်းသူက minor လည်းမဟုတ်ဘူး major လည်းမဟုတ်ဘူး prophet ဇာခရစ်အခုကျွန်တော်လေ့လာမှာသူလည်းကဲနဲ့ပေါက်သက်ခံရတယ်။သူဘာလို့ကဲနဲ့ပေါက်သက်ခံရလဲအခုကျွန်တော်လေ့လာမှာဖြစ်တယ်။နောက်ဓမ္မသစ်ချမ်းထဲမှာဆိုရင်ကျွန်တော်သိတဲ့နှစ်ချင်းဆရာယောဟန်ရဲ့အဖေအဲသူနာမည်ဇာခရစ်လို့ခေါ်ပါတယ်။သူမိမနာမည်အဲလိဇဘက်လို့ခေါ်ပါတယ်။အဲတော့ကျမ်းစာတော်လုံးမှာဇာခရစ်နာမည်တူ28ယောက်ရှိတယ်။28ယောက်
ไอ้นัสสะขวัญเนี่ยกูจนเราณเท่านัสเซกูเนี่ยตะนี่วันนี้วุบอยู่กูก๋วยเจิมมาตะกั่วดอวีง่ายเนี่ยไอ้นัสสะขวัญเนี่ยนำเมรีตู่เรนำเมรีอะกูจะเลิกลาได้ซาคริยาโปรเฟทนาวนิเชสยายอห์นเยอภีซาคริยายิบโรฮิตนาวจ้างมานาวซาคริตะโบไก่เนี่ยดูนาวจ้างมาซาคริเนาะตะกะซอกซาคริเอ้ไอ้ลูกบ่นำเมตู่เนี่ยだแม้ตรุอะลุกนี่มาตู่ไอ้ลูกนัสสะขวัญเนี่ยเอาชิ အဲ့ဒါတော့ထူးကြတယ်။နောက်ကြည့်ကျမ်းစာမှာဒီဇာခရီနာမည်28နာမည်သူ28ယောက်ကိုလေ့လာရင်တော့အများကြီးလေ့လာပါ။သူရဲ့တယောက်ချင်းစီသက်တာကိုလေ့လာရင်တော့ဒါသင်္ကန်းစာအကြီးတစ်ခုပေါ့နော်။အဲ့ဒါတော့သိရအောင်ဖော်ပြခြင်းဖြစ်ပါတယ်။အဲ့တော့ကျမ်းစာမှာဇာခရီနာမည်28နာမည်သူ28ယောက်ရှိတယ်။ဇာခရီဆိုတာကျမ်းစာတအုပ်လုံးမှာ36ကျင်းတွေ့ရတယ်။36ကျင်းတွေ့ရပါတယ်။ဒါပေမဲ့သူနာမည်သူ28ယောက်
ไอ้นามเมรุ29ခုထောက်အဲ့နာမေရု29ခုနေရောက်ကနေမှပါဝင်တဲ့အကျိန်ပေါင်း38ချိန်တွေ့ရတယ်ချမ်းသာတော်လုံးနော်ဒါကတော့ဇာခရီအကြောင်းလေးလာလို့ဇာခရီကိုအသေးစိတ်ဖော်ပြခြင်းဖြစ်ပါတယ်အဲ့တော့ဒီဇာခရီကဘာဖြစ်လို့ခဲနေပေါက်တခါရလဲနော်ဇလန်လေးကိုကျွန်တော်နည်းနည်းဖော်ပြခြင်းပါတယ်အဲ့တော့6ရာ22နေ့နဲ့ဆယ်ရာနေ့22နှစ်ထိရာဇဝင်ကျုပ်ဒုတိယဇာ နော်ဒီရာဇဝင်ကျုပ်ဒုတိယဇောင်းခန်းကြီး22နှစ်ထိဖတ်ရင်အဲ့သူဇလန်တွေ့ရပါမယ်ဓမ္မရာဇဝင်ဆိုတာကပထမဇောင်ဒုတိယဇောင်တတိယဇောင်သုတ္ထဇောင်၄ရာလို့ခေါ်ပါတယ်ပြီးသွားရင်ရာဇဝင်ကျုပ်ပထမဇောင်900ရာလို့ခေါ်ပါတယ်ရာဇဝင်ကျုပ်ဒုတိယဇောင်600ရာလို့ခေါ်ပါတယ်နားလည်လွယ်အောင်ပြောရင်တော့100နှစ်ရာ300ရာဓမ္မရာဇဝင်ပထမဇောင်ဒုတိယဇောင်တတိယဇောင်သုတ္ထဇောင်အဲ့၄ခုမှာရေ
ောင်လို့ခေါ်တယ်600မှာပြန်ရေးထားတယ်တော့နားလေလွယ်အောင်ပြောရင်100 200 300 400ပေါင်းထားတဲ့အရာကို600နဲ့900ပြန်ရေးထားတယ်တော့သူကရာဇဝင်ကျုပ်ပထမဆောင်ရာဇဝင်ကျုပ်ဒုတိယဆောင်လို့ရေးထားတာဒါတော့လူတယောက်ကစာဖတ်တဲ့အခါ100 200 300 400ဖတ်ရင်900 600ကိုမဖတ်ပေမဲ့အဲ့100 200 300 400မှာပါတဲ့အကြောင်းအရာကို900 600မှာမြေးထားတာအဲ့တော့900 600ကိုဖတ်လိုက်ရင်100 200 300 400ဖတ်လိုက်တာနဲ့အတူတူပဲအနားလေအောင်ပြောရင်900နဲ့600ပေါင်းရင်400ပြန်ရတယ်တခါတော့ဆရာတော်ကအဲ့လိုပဲကျန်းစာသင်တန်းတစ်ခုမှာမေးဘူးတယ်900နဲ့600ပေါင်းရင်ဘယ်လောက်ရလူငယ်တယောက်ထပ်ဖြေ1100ရတယ်တကယ်တော့900နဲ့600ရာဇဝင်ကျုပ်ပထမဆောင်နဲ့ဒုတိယဆောင်ဖတ်လိုက်ရင်100 200 300 400ကိုဖတ်တာနဲ့အတူတူပဲမကြောင်နဲ့100 200 300 400ကျောင်းဟိုထဲမှာတော့ရေးထားတာ။အဲဒါကတော့နည်းနည်းလေးသိရအောင်ထပ်ဖို့ပြခြင်းဖြစ်ပါတယ်။ဟိုဂျာရီလေးလာမှာ600ခန်းကြီး24ငွေ20ရာနေ22တိဖြစ်ပါတယ်။အဲတော့သူ့ဘန်ကြောင့်ဂဲနဲ့ပေါက်သက်ခံလဲ။အဲသူ့ကိုဂဲနဲ့ပေါက်သက်တဲ့ဘီရန်ဘယ်သူလဲ။နော်အဲဒါကိုဂျာရီဦးလေးလာမှာအဲတော့ဘီရန်ကြောင်းသွားပြီဟေးဆိုကြရကဲပြန်ပြီးဆားရမယ်ကဲဣတရီလာတမိုင်းမှာပထမဆုံးဘီရန်ရှောလူဒုတိယဘီရန်ဒါဝေးတတိယဘီရန်ရှောလမောရှောလမောပြည့်ခတ်တိုင်းဘီရန်နှစ်ချမ်းကွဲသွားတယ်။တောင်ပိုင်းနဲ့မြောက်ပိုင်းလို့ခေါ်တယ်เนาะဘယင်ကျောင်းလေးလာပြီဆိုရင်အဲ့ဒါအမြင်နဲ့အဲ့ဒါကိုပြန်ပြန်သွားရတယ်အဲ့ဒါမှပူနားလေတာအော်ဒီတောင်ပိုင်းရဲ့မြို့တော်ကယေရုရှလင်မြို့ဖြစ်တယ်မြောက်ပိုင်းရဲ့မြို့တော်ရှမာရီမြို့ဖြစ်ပါတယ်အော်ဒီတောင်ပိုင်းကိုအုပ်ချုပ်တဲ့သူကရှောမောင်ရဲ့သားယောဘောင်အုပ်ချုပ်တယ်ယောဘောင်ကရန်ဆိုးတယ်ယောဘောင်သေတဲ့အခါသူ့သားအဘိယာအုပ်ချုပ်တယ်အဘိယာလည်းရန်ဆိုးတယ်အဘိယာသေတဲ့အခါအာသအုပ်ချုပ်တယ်အဘိယာသားဒါပေမဲ့အာသအသိကောင်းတယ်ပြန်အာသသိပြီးတဲ့အခါမှာဘသူအုပ်ချုပ်လဲယောရှဖတ်အာသသားယောရှဖတ်ယောရှဖတ်လည်းအရန်ကောင်းတယ်။အဲ့ပြီးယောရှဖတ်ပြီးတဲ့အခါယဟောယံယဟောယံပြီးတော့အာဂဇိလို့ခေါ်တယ်။အာဂဇိသိသွားတဲ့အခါဘသူအုပ်ချုပ်လဲဆိုတော့9ယောက်မြောက်ကအာသလိအာသလိဆိုတော့ဘယင်မမိမအဲ့အာဂဇိဆိုတဲ့ဘယင်ရဲ့အမေအာဂဇိသိသွားတဲ့အခါအဲ့အာဂဇိရဲ့သားတွေအားလုံးအဲ့အာသလိဆိုတဲ့မျိုးသမီးအာဂဇိမင်းရဲ့အမေအာသလိကအကုန်လုံးသူ့မိတွေကိုတတ်ပြီးသွားနန်းထိုင်လိုက်နန်းထမဲတော့အဲ့ချိန်မှာသူ့မိတွေထဲမှာမိကလေးတယောက်ပဲလွတ်အဲ့ကလေးနာမယောရှလို့ခေါ်တယ်အဲ့ယောရှကိုအဲ့အာသလိဆိုတဲ့မိဖုရားအဲ့ဘီယမကြီးမိဖုရားတော့မဟုတ်ဘီယမရဲ့သမီးဖြစ်တဲ့ယောရှိဘလို့ခေါ်တယ်အဲ့ကလေးလေးရဲ့အတော်ကကလေးကို9နှစ်တည်းဖြွက်ထားတာနန်းတော်ထဲမှာဖြွက်ထားပြီးတော့အချိန်တန်တဲ့အခါမှာ9နှစ်ပြည့်တဲ့အခါမှာအဲ့ဒီကလေးလေးယောရှကိုယောရှာကို9နှစ်နဲ့ဘယင်ဖြစ်တာကျွန်မနေ့ကတော့ပြောပြတယ်9နှစ်ကျက်စားတုံးလုံးမှာ9နှစ်နဲ့ဘယင်ဖြစ်တာယောရှာသူ့ဖွားသူ့မိတွေကိုတတ်ပြီးမရရားနန်းယူထားတာအဲ့ကလေး9နှစ်ပြည့်တဲ့အခါမှာအဲ့ယောရှာကလေးကိုအဲ့ယောရှာရဲ့အတော်
योशे बालू खोरे ऐ आगजी बजे न्यमा वो आदली बजे तमी वो ऐ योशे बाने जब रोई यो यदा सो दुनिया का पाव मी ऐ खली वो नाम जान दे बी लाई दे बी लाई रोड खली वावे नाम जाया वो तारो ऐ खली आ खोना ने बीएम चला रो तू ब्रह्मा भाई नो ऐ जब रोई यो यदा ने तू अडोज का तू दे जाना रो नुक बार डोराइन दू दा चेनो टाइम या आउ मिया ला ना भाई ऐ खली आ फिर भी ची ला रे का मा उठो मु भाई साया लोए ला रे तू दी नान तें बी रे जब रो ही यो यदा सुरा भैया दो ने जब रो ही जी ऐ जब रो ही जी ऐ जगाओ तू दे नाम ठाउ जानो अगु पूवी सो द्वारा भाले सो ऐ योशा सुरे बी या अयो याव ला रे का तू नान तें बी भी लोग बी रे जब रो ही ये यो यदा ये जगाओ नाम ठाउ ने बी ऐ जब रो ही यो यदा ली द्वारे का मा तू ता ऐ यो यदा ये ता जब रो ही बी अम्शला ऐ यो यदा ता ना मेगा बदूले सुरो अगु जरु लीला में जाक्री पिल चल लीला में जाक्री ऐ यो यदा जब रो ही यो यदा ये ता तू आ प्रोपर लूले चुआ प्योरे चुआ जब रो ही लूले फोबिया अरे चंसा मारो तू गो बलू म्यो अटी का फोबिया दले सुरो छविया खांजी नसली छविया खांजी नसली मा एरी जब रो ही यो यदा ये ता जाक्री प्रोपर लू फोबिया अरे दी योशा सोरे बिजन लेगा तू गो नान टेम्पी रे ये ब्रोही जी यो यदा ये जगा हु तो नाम ठाउने भी यो यदा अदर दिया तो उसे ने ती दौर रो ऐ यो यदा ता जाक्रियन प्रोफेट पे तू का सल्लबी दी इधर इला टाइमी दी टाउन बाई जुडा लुम्योरे तू पे यरुशलेम यो मधुआ प्रोफेट व्यू रो ऐ जाक्री जगा गो एरी योशा नाम ठाउ लेकिन तो खाने ने बजाय या आऊं लो बीरा ऐ प्रोफेसर ज़ाक्रिये अपे योजना लो बीरा ना ले लो आऊं बोले तू ये चीज़ उसेंगा प्रोफेसर ज़ाक्रिये अपे ओ अन्य चोक डे रोज़ गाने बोले चीज़ उसे तो चीज़ सोलाइड चीज़ मस्ती बे ने ऐ चीज़ उसे ये प्रोय योजना ये ता ज़ाक्रियो गेन अब बोल योशा में तब तू ऐडी प्रोफेसर जाकरी हो तू गैन बाउदर है खा मां तू तेरे खाले तू चूने का तू को योग्य हुए भी लग चाना तू ना नौ मावे योग्य ती दो आर ऐ रावे दिने ले लारे जलान हो डाबे और याव जी जहाँ पे दी योशा सुरे कोनने ने बियन पिछल लारे बियन ली हा पर माँ वाइन काम भी में ची लारे का तू से गु तु दुई खोरे तु आटा से दी ने तो टाइम भी ओ छो भी तु गो जीजू शी रे यो यदा सुरे ये ब्रो हे जी ये जीजू दिया रे तु मी दो तु दी वन या ओ लो बी रा ये ब्रो यो यदा लो बी गे ता लोग मा दी लो नी था या ओ अकाउं जों फि ओ लो बी गे रे जीजू शिन ने ये जीजू गो बा फे ले ममी या जीजू शिन ये जीजू गो तु मी लाइक दे खा मा ไอ้เจซูชิยอยะดายะต้าโตตอตับไล่แก่ดาลิกูจังรู้ผัดจินักแก่ผัดจิเม600กานี24เงิน20อะเน27 624 20อะเน27แก่ตะพันทารุบยาอีวุ่นญินโนดิยิบรอยยอยะดาตาซาคริปอมาตัดยอกอยู่คุณะแก่จารุชิปะดาหน้าถองเนตูเรียรอหน้าเลเมลุยงจีเดทารุบยาอีวุ่นญินโนดิเดยิบรอยยอยะดาตาซาคริปอมาตัดยอกเดเอรี่ยอชะโซเรบะเยนลีกูนานยะอองลุบไปเดยิบรอยยอยะดาเยသားဇာခရီပရိုဖက်ပေါ်မှာတက်ရောက်ဖခင်ရဲ့ဝိညာဉ်တော်အဲတက်ရောက်တဲ့အခါမှာပဲတဲ့သူဒီပရိသတ်အလဲမြင့်သောအရ၌ရက်လျက်ဖခင်သခင်မိန်တော်မူသည်ကားဒင်းတို့သည်အချိုးပြတ်စေခြင်းကထာဝရဘုရား၏ပြည့်ညတ်တော်တို့ကိုအဖေးကြောင့်လွန်ကျူးကြသနည်းဒင်းတို့သည်ထာဝရဘုရားကိုစွန့်လောကြောင့်ဒင်းတို့ကိုလည်းစွန့်တော်မူပြီးဟုမွတ်တော်မိန့်မွတ်တော်မူ၏သူကကြီးတယ်အဲ့ခုနရှမယင်ယောရှာအဲ့ချိန်မှာလွဲမားစွာတွေလုပ်တယ်ဖခင်မချိုက်တာတွေလုပ်တယ်ပြည့်ညတ်တော်တွေကိုလွန်ကျူးတယ်ကြိုက်လို့သက်ရှင်တော့အဲဒီပရောဖက်ဇာခရီကဘာလုပ်လဲယောဇဒာနဲ့တကွာအဲ့ဘယင်နဲ့တကွာသူ့ရဲ့နောက်လိုက်နောက်ပါတွေကိုသူကဘာလုပ်လဲပြက်ပြက်သားသားဆုံးမမင်းတို့ဘုရားဆုံးပြတ်တော့မယ်နော်တဲ့မင်းတို့ဘုရားမထီလေးစားလုပ်နေလို့တဲ့အဲ့ဒါအဲဒီကုဏဘယင်ယောရှာသူ့အဲ့လိုပြောရမလားဆိုပြီးသူဘာလုပ်လဲလူများတို့ဒီသူ့ကိုမကောင်းမောကြံနဲ့တိုင်ပင်၍ရှင်မင်းအမိန်တော်နဲ့ဗိမာန်တော်အတွင်း၌ကြောက်ခဲနဲ့ပြတ်တက်ကြလူတွေအားလုံးကလည်းအဲဒီဇာခရီကိုကြည့်လို့မရဘူး။ဘာကြောင့်လဲဆိုတော့မှန်တဲ့ပုံမှန်ရက်တီတော့
มาริยาเรดัวจิโลเมียจิโลเมียรบบตับผัดปูไล่ชาปีนอกซงบาเฟเลอันนี้ชิมเยยอชาอเมนเนลูรีอาลองอ่ะไอ้ซาคริโอแกเนบอกบาบไลแกเนบอกบาไลดอซาคริยามัตยาตะคันไลดาเมนตุอตุยอ่ะพะยาชีออเรออเรคามาเวจันซามาเงิน 26ခုနှစ်နဲ့ဘယင်ဖြစ်တဲ့ယောရှာမင်းထို့သောယောရှာမင်းကြီးသည်ဇာခရိအဖယောယဒပြုသောဂျေဇုကိုမအောင်မိသူတက်ခုနှစ်နဲ့ဘယင်ဖြစ်လာအောင်အခုသူကဲနဲ့ပေါက်သက်လိုက်တဲ့ဇာခရိရဲ့အဖေယောယဒလုတ်ပေးခဲ့အဲဒီဂျေဇုကိုသူမအောင်မိတဲ့တကြောင်နဲ့တားကိုတတ်လေသည်တကားဂျေဇုရှင်ရဲ့တားကိုသူတတ်တယ်ဘယ်လောက်ကြေကွဲစရာကောင်းလဲဂျေဇုရှင်တားကိုသူတတ်ပြတ် ดาวดาวลูกเนี่ยเปาะๆเลยสกาลีตะคอนเนาะเตยพี่รอนำอดิกเวชื่อตะลุซ้าบุตุเจซูเจซูสรากูลูกเนี่ยบาเพลเลยติดตัดยะเดเจซูสรานาเลยตัดยะอะกูรอจ้างสาเรมายอชะเมฮาตุบอเจซูชื่อเดยอยะดะเยต้าอะยังคอกๆซาคริโอตุจောက်แค้นะปอกตับไล ဒါကြောင့်သားကိုတတ်လေဒီကဇာခရစ်သေသောအခါဤမှုကိုထာဝရဖျားသည်ကြည့်ရှုစစ်ကြောတော်မူမိဟုဆိုဤကျမ်းစာမှာရေးထားတယ်အဲ့လိုမတရားဇာခရစ်ကိုသူကြောက်ခဲနဲ့ပြတ်သက်တဲ့ကြောင်းနဲ့အဲ့ကြောက်ခဲနဲ့ပြတ်သက်တဲ့ဘုရင်ယောရှာနဲ့သူ့အဖွဲ့အားလုံးကိုတဲ့ထာဝရဖျားကြည့်ရှုစစ်ကြောတော်မူမိဟုဆိုဤလူကြည့်ရှုစစ်ကြောတော်မူဖျားအဲ့ကိစ္စကိုကြည့်ရှုစစ်ကြောတော်။ သူဂျေဇုရှင်ရဲ့သားကိုသူခဲနဲ့ပေါက်တတ်တယ်မရရသားလိုက်တဲ့ကြောင့်အဲယောရှာမင်းကိုဖခင်စစ်ကြောတဲ့အခါမှာတဲ့ဘျုံးဆိုပြီးသူအဲ့လိုတတ်ပြီးမချာဘူးတဲ့တိတ်မချာဘူးကျမ်းစာမှာဘယ်လိုရေးလဲထိုနှစ်အဆုံး၌တဲ့ကျမ်းစာမှာလို့ရေးထားတယ်6ရာခန်းကြီး24အငယ်23မှာကျွန်တော်ဒါတော့ပါဝါပွိုင်းမှာမဖော်ပြထားတဲ့ကြောင့်ဒီတိုင်းဖတ်ပြမယ်ထိုနှစ်အဆုံး၌ရှုရီတသားတို့သည်စစ်ချီလာသဖ
ံပေးလိုက်ဤရုတ်တရက်ရှုတဲ့အုပ်စုတွေကတက်လာတက်လာပြီးအဲ့ကုနာယောရှဆိုတဲ့ရှင်မင်းရှိရောက်လာတယ်ရုတ်တရက်ဖြစ်တာနော်ဘာကြောင့်လဲသူသူမြောက်မတရားလုပ်မိလိုက်ဂျေဇုရှင်သားကိုတက်လိုက်လို့အဲ့တော့ဒီချမ်းစာမှာဒါဒီပေါ်ပြထားတာတွေအလကားမဟုတ်တောင်ချမ်းစာကပိန်လူတလုံးမှမလွဲဘူးအဲ့လိုပြောပါတယ်မလွဲဘူးတိကျတယ်မှန်ကန်တယ်တမန်တရားဖြစ်တယ်ဒါကြောင့်ဒီတမန်ချမ်းစာမှာပေါ်ပြတဲ့အရာအားလုံးဟာပြည့်စုံတယ်အချိန်တိုင်းပြည့်စုံဒါပေမဲ့ပြည့်စုံချိန်လည်းမလွဲရဘူးသွားသွားအဲ့လိုပြောထားတာတောင်ဒီယောရှမင်းကိုဘုရားချက်ချင်းရုတ်တရက်ကြီးတော့မစီရင်တော့အဲ့နှစ်ဆုံးတဲ့ချိန်လေးမှာရုတ်တရက်ရှုရီအုပ်စုကတက်လာပြီးသူဝင်ချတယ်တိုက်တဲ့ခါမှာသူ့မူးမတ်တွေအကုန်ကစင့်ကလေးအကုန်ဖန်းခံအကုန်ဆစ်ရှုံးရှုံးတဲ့ခါမှာဒီယောရှမင်းကလည်းကြောက်လန့်ပြီးသူလည်းပုန်းတာသူပုန်းတဲ့ချိန်မှာပဲဘာဖြစ်တလဲနောက်ကျနောက်ဆုံးတာလေးဖတ်ပြီးနေကုန်ချုပ်ချင်တယ်ရာဇဝင်ကျုပ်ဒုတိယဆောင်ခန်းကြီး24ငွေ25မှာနော်သင်ကျန်းစာပြီးရင်ဖွင့်ဖတ်လို့ရတယ်ရာဇဝင်ကျုပ်624 25 26ကိုကျော်ဖတ်ပြမယ်ရန်သူထွက်သွားသောအခါအဲရှုရီအုပ်စုကတဲ့ထွက်သွားတဲ့အခါယောရှကတဲ့သူလည်းကြီးစွာဒုက္ခရောက်တယ်သူစီးစိမ်လည်းကုန်ပြီသူလည်းပြင်းထန်စွာဒဏ်ရာရတယ်သူရုတ်တရက်သူဘာမှလုပ်လို့မရတော့သူနိုင်ငံလည်းဆစ်ရှုံးသွားပြီအဲဒီချိန်မှာပဲရန်သူထွက်သွားတော့အခါယောရှသည်ကြီးစွာသောဒုက္ခကိုခံရလျက်နေရစ်သည်ဖြစ်၍ယေဘရဲယောယဒသားတို့ကိုတတ်တော်အဖြစ်ကြောင့်ခုနသူ့ရဲ့ယေရှုရှင်ယောယဒရဲ့သားဇာခရစ်ကိုသူတတ်ပလိုက်အဲလိုတတ်တဲ့အဖြစ်ကြောင့်တဲ့မိမိကျွန်တို့သည်သင်ဖွဲ့၍သာလွန်ပေါ်မှာသေအောင်လှုပ်ချံကြ၏သူကျွန်တွေကသင်ဖွဲ့ပြီးသာလွန်ပေါ်မှာသေအောင်လှုပ်ချံတယ်အဲ့နန်းတော်သာလွန်ဆိုတာသူအနားယူတဲ့နေရာမှာလှုပ်ချံသူအနားယူတဲ့ကတင်းသူအနားယူတဲ့ဆိုဖာမှုရာစသဖြင့်အဲ့ပေါ်မှာသေအောင်လှုပ်ချံဘယ်လိုလှုပ်ချံတာသူကျွန်တွေကလှုပ်ချံတာသူကသူ့ဂျေဇုရှင်သားကိုသူမတရားတတ်တော့သူ့ရဲ့တစ္ဆာခံနဲ့ကြုံရသူ့ပြန်လှုပ်ချံဒါကြောင့်မိမိကြုံတို့ဒီသင်းဖွဲ့၍သာလုံးပေါ်မှာသေအောင်လှုပ်ချံကြ၏ထိုမင်းကိုဒါဝိတ်မြို့၌တကြိုတော်လေရှင်ဘရင်တို့တွင်မတကြို
အကြောင်းရှိတယ်အဲဒီယောရှာတည်သွားတဲ့ခါတဲ့သူ့ဟိုတဲ့ဒါဝိမြို့ဆိုတာကကျမ်းစာမှာဒါဝိမြို့လို့ပြောတာ ਨੇ အဲ့ဒါဘက်လင်ပဲ The City of David ဒါဝိမြို့ဆိုတာပါလေဘက်လင်ဒါဝိမြို့နိုင်တကြိုတယ်တဲ့တို့ပေမဲ့ရှင်မယွန်တို့တွေမတကြိုရှင်မယွန်နဲ့ဆိုင်တဲ့တင်ကြိုင်းမှာမတကြိုဘူးတဲ့ဘာကြောင့်လဲတညာပြီးဖြောင့်မတ်တဲ့ Prophet Zachary ကိုငဲနေပေါက်ပတ်ခဲ့လို့ဘယင်တော့မနဲ့ဘယင်သိန်းကြီးမှတော့တကြိုခွင်မရလိုက်မရလိုက်ဒါတည်းကစံစာမှာကိုယ်ပေါ်ပြထားတယ်600ခန်းကြီး24ငွေ25 26အဲ့ဒီသူ့ရဲ့ကျွန်လေးရဲ့နာမည်ကိုကြော်တခါလေးဖတ်ပြမယ်။ तू ကအရန်ယုံနေသူအသိအားကိုတဲ့ကျွန်နှစ်ယောက်ကသူ့ကိုလှုပ်ချတာ။အဲ့ဒီကျွန်နှစ်ယောက်ရဲ့နာမည်ကြော်ဖတ်ပြမယ်။600ခန်းကြီး24ငွေ26မှာလှုပ်ချသောသူမူကားအဲယောရှာဘယင်ကိုလှုပ်ချတဲ့သူခုနှစ်နှစ်နဲ့ဘဝဆပြီးတော့နန်းတက်လာပြီးအောင်မြန်လာပြီးဖျားကိုမထီလေးစားပြန်လှုပ်ပြီးကျေးဇူးရှင်သားကိုတတ်လိုက်တဲ့ဘယင်ယောရှာမင်းကိုလှုပ်ချတဲ့သူနှစ်ယောက်ရဲ့နာမည်ကလှုပ်ချသောသူဟူမူကားအာမုံအမျိုးသမီးရှိမတ်သားယောဇဘတ်နှင့်မောဘအမျိုးသမီးရှိမရိတ်သားယဟောဇဘတ်ဒီသူလှုပ်ချတဲ့သူနှစ်ယောက်ကဘယ်လိုလဲဆိုအာမုံမျိုးတဲကတယောက်မောဘမျိုးတဲကတယောက်အာမုံနဲ့မောဘဆိုဘယ်ရလာတာလဲလောတာကသူ့သမီးအချင်းနဲ့မှားပြီးမွေးတဲ့ကလေးကမောဘသူ့သမီးအငယ်နဲ့မွေးမှားပြီးမွေးတဲ့ကလေးကအာမုံအဲဒီအမျိုးတွေကသူ့လှုပ်ချတော့တော့ကြည်ခွဲစရာကောဣသရီလလူမျိုးတွေအဲ့အမျိုးတွေဆင်းနေတော့မထဲဘူးပြောနေတာဆင်းနေတော့မထဲတဲ့မျိုးတွေကသူ့ပြန်လှုပ်ချတော့ဘာကြောင့်လဲဆိုဒီယောရှာဘယင်ကယုဒအမျိုးဘယင်ကနေလာတာဘယင်ကိုအဲ့ဒီအာမုံမျိုးနဲ့မောဘအမျိုးကဝင်လောက်ချန်သွားတာတပည့်နှစ်ယောက်ကဒါအောင်လောက်ချန်တဲ့သူနှစ်ယောက်ရဲ့နာမည်ကဘာလို့လဲယောဇဘတ်နဲ့ယဟောဇဘတ်သူတို့နှစ်ယောက်လောက်ချန်သွားတယ်600ခန်းကြီး24အငယ်26ကိုဖတ်ကြည့်ဒါအောင်ဒီနေ့ကျွန်တော်လေ့လာတဲ့အနှစ်ချုပ်ကိုလေ့လာလိုက်ရင်ယောရှာမင်းဟာငင်းငင်းရွံ့ရွံ့နဲ့သူဒီနေရာလေးရဖို့အတွက်သူ့ယေဘရဟိယောယဒသေချာလုပ်ပေးခဲ့တာအဲ့သေချာလုပ်ပေးခဲ့တဲ့ယေဘရဟိရဲ့သားကိုမှသေချာခဲနဲ့ပေါက်သွားပလိုက်တယ်အဲ့တော့ဘုရားလည်းသူ့ကိုသေသေချာချာစီရင်ပေးလိုက်တယ်တောင်ဒီကနေ့ကျွန်တော်ယေရှုမတိတက်မိရင်ယေရှုကိုနားမလည်မိရင်မတရားလုပ်မိရင်ကြမ်းကြုတ်ရဆက်စွာလုပ်မိရင်အချိန်တိုင်းရင်ဘုရားသခင်ကဘာလုပ်ပေးလဲစီရင်ပေးတယ်ဒါကြောင့်ဒီကနေ့နံပါတ်၄ခဲနဲ့ပေါက်သွက်ချင်းခါနဲ့သူနာမည်ပြုလေယေဘရဟိယောယဒရဲ့သားဇာခရီအဲဇာခရီကိုခဲနဲ့ပေါက်သွက်တာဘာလို့လဲကျမ်းစာတော်လုံးမှာ9နှစ်နဲ့ဘယင်ဖြစ်လာတဲ့ယောရှာမင်းကြီးအဲလိုသူပေါက်သွက်တဲ့ကြောင့်အဲယောရှာမင်းကိုကျွန်နှစ်ယောက်ကလှုပ်ချံပြီးဒီဘယင်သေးရတယ်ဒါကြောင့်ဒီကနေ့ယောရှာကဲသူဂျေဇုကိုမမိတဖို့ဂျေဇုတိတက်တော်သူဖြစ်ဖို့မတရားမှုကိုရှောင်ပြဲတုတ်ဘတ်တော်တိုင်းရက်တည်ရင်ဘုရားသခင်ကသာ၍ကောင်းချီးပေးမှာဖြစ်တယ်။ဒါအောင်ယောရှာဟာလောဘတွေဒေါသတွေမောဟတွေဒါတွေကသူ့ကိုအနိုင်ယူသွားတာ။ဒါကြောင့်နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးညီကုန်းချုပ်ချစ်ပါတယ်။တခါကတဲ့အာဖရိကတိုက်မှာလယ်သမိုင်းတယောက်ရှိပါတယ်။ဒီလယ်သမိုင်းကသူ့ကပျော့ပျော့ရွှေရွှေနေတတ်တဲ့သူပါ။တနေ့တော့ခါသူ့ရှိကိုတဲ့သူ့မိတ်ဆွေတယောက်ကရောက်လာပြီးဒီလယ်သမိုင်းကိုပြောတယ်မင်းဒီလိုလေလှုပ်စားတာနဲ့ထက်ဆိုင်ရင်တဲ့မင်းစိန်ရှာစားပါလားတဲ့မင်းမတဲ့လက်ညိုးလောက်နော်လက်စစ်လောက်စိန်ပွင့်ရှိရင်ဟာမင်းအများကြီးပိုင်ဆိုင်နိုင်ပြီမင်းလက်သီးစုပ်လောက်သာစိန်လုံးရရင်ဟာမင်းဒီထပ်ပိုင်ဆိုင်မှာအဲ့ဒီမှာလက်သမားလောဘစိတ်တွေတက်သွားတာသူ့ဟာသူကောင်းရောင်းကောင်းရွယ်လက်လက်ဆိုင်စားတာအေးစေးသူခြံလေးနဲ့သူ့အေးစေးသူခြေနဲ့အဲ့တော့ဟိုတယောက်ကလာပြောလိုက်တာဟာသူလောဘတက်ပြီးဘာလို့လဲအေးကောင်းပြီဗျာဆိုနောက်နေကြတော့ချက်ချင်းသူ့ရဲ့လယ်ကိုသူ့မြေကြီးကိုသူရောင်းပြီးသူ့မိသားစုအခြားနေရာမှာသူကတဏှာငှားပြီးသူကစတော့ဖို့ပတ်စံတွေအကုန်လုံးထားခဲ့ပြီးသူကကဘာပတ်ပြီးစိန်ရှာဖွေရေးစလို့အဲ့သူပဲသွားလိုက်ဥရောပတိုက်ကိုသွားပြီးစိန်ရှာတယ်မတွေ့ဘူးစပိန်ကိုသွားရှာတယ်မတွေ့ဘူးနောက်ဆုံးသူရှာရင်းရှာရင်းစိန်ရှာတာသူစိန်ရှာဖုန်ကန်းလောက်တာအာမတွေ့ဘူးပထမတော့စိတ်တည်းကြပြီးပြန်လာပြီးတော့သူနောက်ဆုံးဒီလောက်တော့မရတဲ့စိတ်ဆိုပြီးသူဘာလို့လဲသူ့ကိုယ်သူဒေါသတွေထွက်ပြီးဘာစီလိုနာမြစ်နော်ဘာစီလိုနာမြစ်ဆိုတာကကမ္ဘာမှာနာမည်ကြီးတဲ့မြစ်အဲဘာစီလိုနာမြစ်မှာသူ့ကိုယ်သူခုံချပြီးတတ်သေးပလိုက်တတ်သေးပလိုက်တော့
ไอ้ตู่ตัดเตยได้นี่มาเว้ยไอ้ตู่กูเหวไล่เตะตู่เนี่ยดีเลกั่วเนี่ยตู่เนี่ยหมี่กั่วกูเหวไล่เตะแชมป์ไพ่ရှင်อติกะไอ้นี่ตู่เนี่ยหมี่กั่วเนี่ยอนาคมาดีซ้ายเยลีนี่ถั่วနေเดดีซ้ําจองนี่ผิดနေเดยีซี้จองนี่ผิดနေเดจောက်ซองนี่หลูเนี่ยเลရှိအဲ့ဒါနဲ့အဲ့ပိုင်ရှင်တက်ကအဲ့နေရာလေးကိုသွားပြီးကြည့်ရင်အဲ့နားမှာတလက်လက်တောက်ပနေတဲ့ကြောက်ခဲတုံးလေးကြီးရှိတယ်။ဟာရှိတဲ့ခါမှာပဲဒီကြောက်ခဲတုံးလေးကိုသူကကြည့်ပြီးတော့သူ့ရဲ့မိတ်ဆွေတယောက်ကိုသူကပြကြည့်တော့ဟာဒီကြောက်ခဲတုံးကိုသူတို့တက်ခွဲပြီးကြည့်လိုက်တော့ပဲဟုတ်မလဲစိန်တုံးသွားဖြစ်။ဟာအဲ့ချိန်မှာပဲဘာလို့လဲဆိုသူချက်ချင်းအဲ့အနောက်မှာရှိတဲ့အဲ့ဒီချောင်းကလေးလိုနော်ဆန်းချောင်းကလေးလိုဖြစ်နေတဲ့ဒီအောက်မှာအများကြီးအဲ့စိန်တုံးတွေအများကြီးไอ้เฉยมาไอ้สิงห์นี่อายุตูย้อมနိုင်ပြီตูอ่ะနေချင်းညချင်းไอ้ฉันมาตูอัญญาก้องซ้าတော့ถ้าก้องซ้าซ้าတော့ตูวินเจียนอ่ะလူတွေอ่ะฉิบีฮะปรมาเลตมาอีอ่ะတော့ดีฉันကိုตูอ่ะย้อมมีสิ่งตั้วชาบีอัตถั่วตั้วเลยだめตูย้อมว้าได้เนียโกเวไล่ได้ฉันปัญชันไตก็สิ่งยังก้องเนตบอราก้องတော့ตูเวไล่ชาเสียไม่รู้ตูเยไอ้ฉันอนอกมาเรสิ่งเนี่ยชื่อအဲ့တော့ဒါကိုကျွန်တော်ကစာအုပ်တော့မှာဖတ်တော့သိသဘောကျတယ်။လောကကြီးမှာလိုက်ရှာမှစိတ်ချမ်းသာခြင်းတွေ့တာမဟုတ်ပါဘူး။ကိုရှိတဲ့နေရာလေးမှာစိန်ပွင့်နေလို့တံပိုးတွေတက်နေတဲ့အရာတွေဘုရားကပြင်ဆင်ထားတတ်ပါတယ်။အာအချားနေရာတွေသွားမှအချားနေရာတွေရောက်မှအဆင်ပြေသွားမယ်လို့တခါလေချော့ထင်ပါတယ်။ဒီကတော့မဟုတ်ပါဘူး။ကိုရှိတဲ့နေရာလေးမှာကိုကမေတ္တာတရားနဲ့ဖျားနဲ့နှုတ်ကပတ်တော်နဲ့သင်သက်ရှင်သင်ရှိတဲ့နေရာလေးကတံပိုးတစ်နေတက်လာမှဖြစ်တယ်။ဒါကြောင့်ပိုင်ရှင်သက်ကလည်း तू ဝဲဝဲချင်းတော့အဲ့စိန်တွေကို तू မတွေ့ပါဘူး။လမ်းပေါင်းများစွာကြာတဲ့အခါမှာအဲ့ဒီစိန်တွေ तू လည်းတော့တွေ့တာ။ဒါပေမဲ့ तू သဘောထားမှန်တဲ့အခါ तू ဝဲလိုက်တဲ့နေရာ तू မြေကြီးတော့ပဲဝဲလိုက်တာပါ။ဒါပေမဲ့ तू ဘဝမှာတသက်စာမကကျွယ်ဝခြင်းကိုအဲ့မြေကြီးကနေပဲပြီးလိုက်တယ်။ရောင်းမောင်းတဲ့ပိုင်ရှင်ကတော့ဟာစိန်ချမယ်ဆိုပြီးသွားတာအသက်ပါပါတော့တယ်။ဘာကြောင့်လဲ?လောဘတွေအတော်မတတ်နိုင်တာအသက်ပါပါတော့တယ်။မေတ္တာတရားနဲ့စိတ်ရင်းစေတနာရှိတဲ့သူကဝယ်လိုက်တဲ့နေရာမှာသူရှိတဲ့နေရာမှာစိန်ပွင့်နေရဖြစ်တယ်။တောင်းဒီကနေ့ချက်တော်ညီကိုမောင်းမှာ။ဟိုနေရာဒီနေရာရောက်မှဟာလုံခြုံခြင်းကွယ်ကခြင်းဆိုတာမဟုတ်ပါဘူး။ကိုရှိတဲ့နေရာမှာသင်ဖျားနေသွားရင်သင်နေရာလေးကလုံခြုံနေပဲ။သင်နေရာလေးကကွယ်ကနေပဲ။သင်နေရာလေးကတန်ဖိုးတွေတက်နေ။တဲ့နေရာလေးမှာဘိဥပတ်တွေကင်းဝေးပြီးတဲ့နေရာလေးမှာကျွယ်ဝခြင်းကိုဘုရားသခင်ကထက်ပြီးထားနိုင်တယ်ဆိုတာကိုကျွန်တော်တို့ကဆင်ခြင်ပြီးခွန်အားယူဖို့ဖြစ်ပါတယ်ဂျာနာသူရောက်ချင်းစီတိုင်းပေါ့ဘုရားသခင်သာပြီးကောင်းချီးပေးပါစေ God bless you all ကျွန်တော်ချင်းညာဆရာကတော့နတ်ဖန်ညနေမြန်မာစံတော်ချိန်ညနေ3နာရီခွဲမှာကျွန်တော်ပြန်လည်တွေ့ဆုံမှာဖြစ်ပါတယ်အဲကြောက်ခဲနဲ့ပြစ်ခံရတော့သူများမှာကျွန်တော်နံပါတ်4ထိပြီးပါပြီနတ်ဖန်ကျွန်တော်နံပါတ်5ကိုယ်ကျေဆက်လက်ပြီးလည်လာတော့မှဖြစ်ကြောင်းဖော်ပြလိုပါတယ်အားလုံးကိုဖျားသခင်သာ၍အကောင်းကြီးပေးပါစေဆုတောင်းကြပါစို့အရှင်ဖျားဒီကနေ့နားထောင်တော်သူအားလုံးသခင်ရှုနာမနဲ့ကောင်းကြီးပေးပါတယ်ကျေရှိနေတဲ့နေရာမှာကိုတော်ကွယ်ကားနိုင်ကြောင်းလုံခြုံမှုဘေးဘေးကကင်းဝေးစေနိုင်ကြောင်းနှုတ်ကပတ်တော်ကကျွန်တော်ကိုမိမောင်းထိုးပြီးဖော်ပြပါ၏ဒါကြောင့်အရှင်ဖျားမြတ်မပြီတပီလုံးမှာလုံခြုံမှုနည်းပေမဲ့ဖျားသခင်လက်တော်သည်နေရာသီးသီးမှာလုံခြုံမှုပြန်ပြီးပါဘေးဥပ္ပတ္တိအန္တရာယ်တွေကြားတွေတဲကအားလုံးကိုလွတ်မြောက်ခြင်းနဲ့ကောင်းချီးပေးပါချီးရှုခွန်အယူတဲ့သူအားလုံးရဲ့ရှိနေတဲ့နေရာတိုင်းမှာလုံခြုံခြင်းပေးပါမကောင်းတဲ့ဘေးမျိုးမျိုးမကောင်းတဲ့အနှိတ်ထားယုံဘေးဥပ္ပတ္အမျိုးမျိုးမှာကွယ်ကမှုပေးပါသူဖြစ်ကြရုမြန်မာပြည်မှာတပ်ဖြတ်ခြင်းကြမ်းကြုတ်ခြင်းပြစ်ခတ်ခြင်းရက်ဆက်ခြင်းတွေဒါတွေအားလုံးဖယ်ရှားပါအထူးဖြစ်နေရာသီးသီးမှာငြိမ်ဝှက်ချင်းပြန်ပြီးတော်မူပါငိုကျွေးနေတဲ့သူတွေနေရာအနှံ့မှာငိုကျွေးနေတဲ့သူတွေကြရဲမျက်ရည်တုတ်ပြီးပါဒီကနေ့မြန်မာပြည်မှာနေကြလူတွေဟာစိုးရိမ်ထိတ်လန့်ကြောက်မက်ဖွယ်တွေနဲ့ရင်ဆိုင်နေရတဲ့အချိန်မှာကျွန်တော်ကိုရော့ထန်ဆုတောင်းခြင်းကြောင့်အဲ့ဒီကြောက်မက်ဖွယ်ရာဘီဥပတ်တွေကနေပြီးဝမ်းမြောက်ခြင်းနဲ့သာယာခြင်းနဲ့အေးမြခြင်းနဲ့ကောင်းချီးတွေပြန်ဖြစ်စေပါကိုရော့ဟာအကောင်းဆုံးလုံနိုင်ကြောင်းသက်သေထူပါပန်းစီချုံအောင်ခြင်းခံထားရတဲ့ခေါင်းဆောင်တွေအားလုံးလွမြောက်ခြင်းပေးပါဆန္ဒဖော်ထုတ်တော်သူတွေအားလုံးဘေးဘရာတွေကင်းဝေးစေပါပြစ်ခတ်နှိမ်နှင်းခြင်းတွေအားလုံးဖယ်ရှားလျက်ဖခင်ရဲ့လက်တော်ကွယ်ကားတော်မူပါတရားမြတ်တာခြင်းဤရှင်သည်တရားမြတ်တာခြင်းနဲ့ကောင်းချီးပေးပါဒီကနေ့ကြည့်ရှုတဲ့
online ပြည်သူ မြန်မာ နဲ့ မြန်မာ ပြည်သူ ပြည်သား အားလုံး ကို လက် တော် နဲ့ ကွယ် ကာတော် မူ ပါ သူတို့ ဒီ ကနေ့ မွေးနေ့ ခြား ရောက် တဲ့ တမီး beauty ကောင်းချီး ပေး ပါ ယနေ့ မွေးနေ့ မှာ ဒီ နှစ်ပေါင်း ကာလ ဆင်မြဲ ကျမ်းမာ ခြင်း ညီသက် ခြင်း ကောင်းချီး ကျွယ်ဝ ခြင်း နဲ့ ပတ်ရပ် ပါ ဖခင် ကောင်းချီး ပေး ပါ ကတော့ သူတို့ မိခင် ကောင်းချီး ပေး ပါ ဖခင် ဥကျော် မို့ အောင် မိခင် တော် ဖြူဖြူ မှ စ ताजी ये तत्ता तमी गे डिगनी मुनी मा दी काला सिमे कोरो लट्टो सौथैं दिए ताने तमी दी ताज्वी कोरो लट्टो रे मा छिम्यौ छें खान या मे खली री फिट सी बा अतु फे चनो नमे मा फो प्या बे मे मुनी शे आ लोंग को काउची पे बा मंगला ने पले छायौ तो तु आ लोंग काउची पे बा बीबिया री केमवी सी बा नप्यत तो तु म्या छुई बा म्याये चा रे तु री तौ पे बा मनीया तय्य थे मा बे သိဆုံးသွားတဲ့သူတွေအားလုံးရဲ့ကြံရှိတဲ့မိသားစုတွေနှစ်သိမ့်မှုပေးပါကျွန်တော်ထပ်တူထပ်မြချေခွဲပါတယ်ယနေ့မှလည်းသိဆုံးသောသူများရဲ့ကြံရှိတဲ့မိသားစုတွေနှစ်သိမ့်မှုပေးပါဘိဗီယာရီကင်းဝေးစေပါဖျားသခင်တိုင်းပြည်မှာညီသက်ချင်းပေးပါဒုက္ခရောက်တဲ့သူကိုကယ်မယ်ဆိုတဲ့ဖျားငိုချွေးတဲ့သူကိုမျက်ရည်တုပ်ပေးမယ်ဆိုတဲ့ဖျားသည်အမြန်ဆုံးကိုရဲ့အချိန်ထဲမှာကိုရဲ့အကြံစီထဲမှာအက
ကျေးဇူးတော်ကိုအားလုံးမှာချမ်းမခြင်းလို့ရချမ်းခြင်းပေးပါစားစရာလို့ရစားစရာပေးပါခက်ခဲရင်ပြေးလဲစေပါဒုက္ခတွေကလွတ်မြောက်စေပါမြတ်မာဘီတပီလုံးပြည်နဲ့တိုင်းသီးသီးမှာဘီဥပဒေကိမွေစီလဲဖရာရဲ့လက်တော်ဆောင်ထိမ်းမှာမိအကြောင်းခမီးတော်ဖရာရဲ့မြတ်တာတော်ဒါတို့ယေရှုခရစ်တော်ဖရာရဲ့ကျေးဇူးတော်ဒုက္ခရောက်သည့်ချိန်ဒုက္ခရှိသည့်ကာလလမ်းပြပို့ဆောင်သော တန်ရှင်းသောဝိညာဉ်တော်ဖျားရဲ့ကွယ်ကားခြင်းလမ်းပြခြင်းဆောင်းမခြင်းတို့သည်မြတ်မာဘီတပီလုံးပေါ်သို့တော်ကောင်းတကွာလုံးမှာကြည့်ရှုနေတဲ့မိဘညီကိုမောင်နှမများနဲ့တကွာသက်ဆိုင်သူအိမ်သူအိမ်သားအားလုံးပေါ်သို့ကာလဆင်းမြဲကောင်းကြီးဖျားဖျားတက်ရောက်တည်ရှိတည်နေပါစေတော့အာမင်ကျေးဇူးတင်ပါတယ်ကြည့်ရှုခွန်ယူတော်သူအားလုံးကိုဖျားကောင်းကြီးပေးပါစေကြည့်ရှုတော်သူအားလုံးနဲ့တကွာမြတ်မာဘီတပီသားအားလု
Yeah, limpid.